အားလုံးမေးမိလာပါခင်ဗျာစာအုပ်လေးမြတ်ရဲ့အထက်ချဲနေကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာအေခင်မင်းရဲ့ကျောင်းမဲ့ဖယားပရာလောကဇန်လဲကောင်းလေးတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဇန်လဲလေးရဲ့နာမည်ကတော့လမ်းလျှောက်လာတဲ့အလောင်းတလောင်းဟုတ်ကဲ့ဇန်လဲလေးကဒီလိုပြခွေးမြေတစ်ချောင်းတိုက်ခဲလာတဲ့လေးကထိန်နိုးရသင်းချိုင်အထင်ပေါက်ရောက်နေတဲ့တပင်ကြီးတို့တရှဲရှဲတဝဝနဲ့မြည်တံထွက်အောင်လေတိုက်ခတ်နေပါလေတကိုင်းနေတကိုင်းနေတကိုင်းပို့တိုက်တံနေကြောင်းမကောင်းစွာကောင်းကြီးတွေဟစ်အောင်ညင်းညူနေတယ်လို့အတန်မျိုးစုံထွက်နေတယ်တင်းချန်အထင်အပင်အိုကြီးတွေမှာတဲခိုကျနေတယ်နွယ်လက်တံကြီးတွေကလေလေးနေရဝှေ့ရင်လွဲခါနေပါလေတင်းချန်အထင်မှာရှိရဲ့ဇေယအဟောင်းကြီးမှာမိုးထားတဲ့တုတ်ပြောင်းတွေကဟောင်းနေနေရောမကတန်ချက်တွေကျုပ်ပြီးလေချလိုက်တိုင်းသူ့ပြောအချက်ချင်းရိုက်ခဲ့တဲ့ကစူညံနေပါတော့တယ်။တင်းချနဲ့တိတ်မဝေးလာတဲ့ရောအထွေးမှာဆွဲဆွဲငင်ငင်ဥလိုက်တဲ့ခွေးဦးတန်ကြီးတွေကညင်ဦးရံကိုတက်ဝင်လှုပ်ရှားသည်နဲ့စူညံနေပါတော့တယ်။ထိန်တော်ရတင်းချကအမောင်တို့အောင်မှာတက်ပင်တက်ခတ်တို့လှုပ်ရှားတာကလွှဲပြီးငြိမ်သက်လျက်ရှိပါတယ်။လူတွေရက်ကွက်နဲ့ဂိုက်သုံးယောက်ခဲမြတ်တော့ဝေးတယ်။တင်းချအထွေးမှာနားဆွင့်ချင်းရွာစမှာလူတန်သူတန်တို့ကိုပဲလေအဝေးမှာကြားနိုင်ပါတယ်အရင်ကဆိုရင်ရောင်းနေတင်းချင်းကမိုင်ဝဲနီးပါးကွာဝေးပါတယ်နောက်ပိုင်းဆင်နဲ့အထွေရွာပြင်အဆက်နဲ့တင်းချင်းအချာမြေခွက်လက်ကိုတိုးချဲ့ယူပြီးအချို့ကလူနေအိမ်ဆောက်တယ်အချို့ကခြံခက်ပြီးစိုက်ပျိုးစားတယ်ဒါကြောင့်အခုအခါရောင်းနေတင်းချင်းကနီးတဲ့ထက်နီးလာပြီးဂိုက်၃ယောက်ခဲမြတ်တော့ဝေးပါတော့တယ်အချင်းကတော့ည12နာရီကျော်ရှိပြီလူရဲ5ယောက်တို့တင်းချန်အထင်းမှာမြေကြီးနှချင်းတူးနေကြတယ်တချင်းကတော့မိန်းကလေးတစ်ယောက်အထက်ကျန်တဲ့ချင်းကယောက်ျားလေးတစ်ယောက်အထက်ပေါက်ထူး3လက်နဲ့ခက်သွက်သွက်တူးနေကြတယ်ထိန်တို့ယောက်ကအင်ဂျင်900နီးပါးရှိရဲ့ရွာကြီးတွေဟာဖြစ်တယ်ထိန်တို့ယောက်တင်းချန်ကိုကြောပြီးထားတယ်ရွာအစိုးရက်ကွက်ကအိမ်အိမ်မှာနာရေးကိစ္စဖြစ်နေပါတယ်အိမ်ကောင်းရင်မှာပေါင်နေတဲ့ပင်ကိုတက်ခိုးစင်ကတပင်ပေါ်ပြုတ်ချပြီးခုတ်ချထားတဲ့တစ်ကိုင်းမှာအပေါ်ကိုထောင်းနေတဲ့အပိုင်ငုတ်တစ်ခုကဘိုက်ကိုဖောက်ဝင်သွားချောင်းနေရမှာပဲပွဲချင်းပြီးတေဆုံးသွားချင်းဖြစ်တယ်။အာသူဘာနှင်းရမြောင်းလေးဖြစ်တယ်။အာသူဘာမှာဖိန်ဝိုင်းနှဝိုင်းကလူစီကားနေတယ်။ရွာစင်လဲပြီးဖေးရိုက်စားနေတဲ့နေမကြီးဖေးသမားတွေရောက်လာချောင်းဖေးဝိုင်းစီကားနေပါလေ။အလုံးအဆောင်ငွေကလည်းများလာတယ်တင်မြင်အောင်ဝင်လှပီတို့သုံးယောက်ကအာသူဝအိမ်ချင်းဘက်မှာရှိရဲကိုပြေပေါ်မှာထိုင်ပြီးတော့အရက်နဲ့ဝိုင်းဖွဲ့လေကန်းနေကြတယ်တေသူအေးကြော်နဲ့ငယ်စဉ်ကလေးကလေမင်းဖက်ပေါင်းတင်ခဲ့တဲ့တငယ်ချင်းတွေလည်းဖြစ်ပါတယ်သူတို့အားလုံးအသက်20ဝန်းကျင်သာရှိကြသေးတယ်တယောက်မှအိမ်တော်မရှိသေးလှစဉ်ရောက်မလာသေးဘူးလားကွာဒီကောင်ကသူ့ဦးစားအိမ်ပဲသွားနေတယ်တင်းရောက်ဖော်လိုက်သွားတာပဲ။ဟာကွာဒီကုံလှစေအခုတည်းစိတ်မကုံလမ်းမလျှော့နိုင်ဘူးဖြစ်နေရဲ့။ဟုတ်တယ်လေကွာရောမအေးစိန်မတဲ့ချိုးတဲ့မင်းလေးအများကြီးပါကွာ။အေးစိန်မလှစင်ကိုလုံးဝကြီးလို့ရတာမဟုတ်ဘူးကွာ။အခုအေးစိန်မကရောလေကကြော်ဆူးနေကြိုက်နေလို့ပြောတယ်။ဒီကောင်ရန်ကိုကြောက်ပြီးကြော်ဆူးကိုအပြေပေးလိုက်တာလို့ငါကြားတယ်။ကြော်ဆူးနဲ့အေးစိန်မကြိုက်နေတာတီးလို့ငါကမလိုက်ဖို့တောင်းနေတာကွာ။တယောင်ဆိုရကောင်းကဒီကောင်ကိုမြှောက်ပြေးလေအေးစိန်မှာလင်းမယာတီးတီးပြီးဘယ်ချိန်မဲ့ဖြစ်ဖြစ်ခြိုက်ခွင်းရှိရဲ့မင်းကိုစိတ်ဖြန့်လေလောက်နီးမျိုးစုံတုံးပြီးဇဲကောင်းကောင်းနဲ့လိုက်လို့လေမြှောက်ပြေးသေးတယ်ကွာဖူးစာပိုင်တော့စုံရမှာပေါ့ကွာဟေးကောင်းအောင်ဝင်အရက်တွေအရန်ငဲ့မနေနဲ့ထိမ့်မိတော့ဒိုးဝေထားတုံးမလင်းတယ်ကွာလားစိန်နဲ့တယောင်တို့ကစောင့်ပြီးတောက်ချဒီနကောင်အထက်အရက်ဓပလင်းခြံထားလိုက်ကွာငါတို့သူတို့ကိုစောင့်ရင်မတော့နိုင်ဘူးဖုန်ချောင်သွားတာဘယ်အချိန်မှမပြန်လာမိမှန်းမသိဘူးဒိုးသုံးယောက်ကဓပလင်းဖြတ်လိုက်ကြတာပေါ့အမီးကလည်းပဲကြီးလို့တစ်မျိုးလေးလားကွာအေးဟုတ်တယ်အာချောက်တယ်ကွာမီးဖို့တယ်မှာဟင်းကြံလေးပါလိမရနိုင်ဘူးလားတင်းမြင်ငါအကုန်လန်လို့ကြည့်ပြီးဘာမှမချင်တော့လာပြီဖလားလေးမှာတောက်ရင်မရှိတော့ဘူးကွာတောက်ခေုံကွာအရင်မတောက်ရင်ရေတွေပဲတောက်နေလားမသိပါဘူးကွာ
ရက်တပလေးမကုန်သေးဘူးရေတပလားကုန်သွားပြီတော့မှသွားတာမဟုတ်လေကျိုးကရှင်းနေပြန်ပြီငါပေါ်သွားပြီမာတောက်ရီသွားခဲ့ပြီမေဟေးကဖလားလေးတော့ပေါ့မထည့်ခဲ့နဲ့နော်ထွီတောက်ကညစ်ပက်လိုက်တာကွာလာပြီကအပေါ်သွားဖို့ခြံတော့ကိုထွက်သွားတယ်သူတို့ထိုင်းနေတဲ့နေရာမှာခြံတော့ဖက်တိတ်မဝေးပေ30ခန်းသာဝေးတယ်လာပြီထိုင်းပြီအပေါ်သွားနေရကိုလဲမြင်နေရတယ်လာပြီကအပေါ်ထိုင်းသွားနေသူ့ရှည်ကိုကြည့်လိုက်မိရဲ့ပစိုးကွက်စင်းနဲ့စပုတ်ရှက်အဝါရောင်ဝေးထားတယ်လူတယောက်ရက်နေရကိုလာဖေးတွေးလိုက်တယ်တဖက်ချင်းကလူတယောက်အေးကြော်လို့ခြံထဲကိုဝင်လာဖို့ခြံစီယိုနာကက်လာတယ်လို့ထင်လိုက်လို့အသေးချာစိုက်ကြည့်လိုက်စင်ပါဟဲသူမြင်လိုက်တာကအေးကျော်တိပ္ပံဘောကကြဆင်ဝစ်ထားတယ်အဝေစားတွေဖြစ်ကြောင်းလှဖေးတီးလိုက်တဲ့နောက်မှာတော့အမလေးဗျာတရေဗျာအပေါ်ထိုင်သွားနေရဲ့လှဖေးဖလားခွက်ပြစ်ချပြီထင်ကြတို့ထိုင်နေရဲ့ကိုပြစ်ဘောခုံပေါက်သွားပြီပြင်ရောက်လာတယ်ဘာဖြစ်တာလဲလှဖေးရောတရေဟုအေးကျော်ကွာငါပေါ်သွားတဲ့ရှိတဲ့ထဲမှာရက်နေရဲ့ကွာမဟုတ်ကဟုတ်ကကွာအရင်မှုပြီးရှောက်ပြောနေရဲ့တောင်ရောက်တော့လို့တပလင်းတော့မကုန်သေးဟာမူးမလားကွာဒီကောင်ငါရှိမှရက်နေဟာသူတစ်ပင်ဘောကကြစင်ဟာဝေထားတယ်စပုတ်ရှက်အဝါဝေထားတယ်တည်တည်ချာချကြီးကိုမြင်လိုက်တာဟုတ်ချင်လဲဟုတ်မှာပေါ့ကွာငါတို့တငယ်ချင်းအချင်းချင်းပဲစားတူလားတူသွားတူမဟုတ်လားကွာသူလည်းအရက်တော့ချင်လို့ဖြစ်မှာပေါ့သွားကွာမင်းကဆရာကြီးပဲမင်းမရေသွားခက်လိုက်တော့လာပြီကတင်မြင့်ကိုရေခက်ဖို့တောင်းဝင်ပေးလိုက်တယ်မင်းကဖလားကိုတော့လဲမှာပြေးချခဲ့ပြီငါ့ကိုအလို့ရှောင်းလှုပ်တယ်ကွာတော့ပါကွာဟိုမှာဖလားကိုမြင်းနေရတယ်အောင်ဝင်းကထိုင်နေမှထပြီငါတော့ခက်ပြီမေးအေးကျော်ရဲ့အလောင်းကိုအိမ်ရှိထုတ်ပြီးအလောင်းစင်ပြင်ထားတယ်လာပြီကတေသူအေးကျော်ကိုမြင်လိုက်တယ်ဆိုပြီးကြောမလို့နောက်ကိုတကြီးကြီးဖြစ်နေပါတယ်အချင်းကညာ7နာရီကြောပြီအာသူကအိမ်မှာဖေဝိုင်နှဝိုင်နဲ့ဘေးမှာရဲကြီးနေလူ၄၅ယောက်မြတ်တာရှိတော့တယ်သူတို့အုပ်စုကဖေဝိုင်ရှိရှိမရှိရှိအာသူကအိမ်မှာရက်လေတဲ့အထိနေပြရမယ့်တာဝန်ရှိရမဟုတ်ပါလားငငယ်ကလေးကစိုးဖို့စိုးဖက်ကစားဖို့ကစားဖက်တငယ်ချင်းအရင်းအကြော်တွေဖြစ်တယ်အေးကျော်တပ်ပင်တက်ခုစင်ကတပ်ပင်အောင်မှာအောင်ဝင်းရှိနေပါတယ်ခုတ်ပြီးတခိုင်းတွေဆွဲထုတ်ပေးနေတယ်အေးကျော်ကတိပင်ကိုလဲချင်းလည်းမဟုတ်အိမ်ပေါ်နဲ့ပန်းပင်နေအဖို့အုံမိုးနေအခိုင်သုံးခိုင်းမြခုံရှင်းပြချင်းတာဖြစ်တယ်တတိယမြောက်နောက်ဆုံးအခိုင်ကိုခုတ်စေဖက်ကင်ထားရလက်ချော်ပြီးတော့ပြုတ်ချချင်းလည်းဖြစ်ပါတယ်အောင်ဝင်းရဲ့လက်ထဲမှာပဲအေးကျော်အသက်ထွက်သွားခြင်းဖြစ်တယ်အားချင်းအခေါင်းဆက်ပြီးအခေါင်းသွင်းပြီးအိမ်ရှိမှပြင်ဆင်ထားလိုက်တယ်အစိမ့်တွေဖြစ်တာကြောင့်အားလုံးကချောင်းလဲမဲ့ထင်ထားကြပြီမဲ့ပထမတညကြော်သွားတယ်ချောင်းလဲမှုမရှိခဲ့အခုဒုတိယမြောက်ညပါလာဖေတယောက်ကိုကိုထင်ပြောက်ရင်ချောင်းလန့်တယ်လို့ဆိုတယ်အောင်ဝင်းတို့အရဝိုင်းကတဖြည်းဖြည်းချင်းတောက်ကြပြီမယ်လေည12နာရီခန့်ရှိတော့အရက်နဲ့ပလင်းကုန်သွားပြီတင်မြင့်ကတတိယပလင်းကိုတောက်ဖို့ပြင်းနေပါတယ်လာစိန်တို့လည်းလာတင့်နေပြီကွာဒီကောင်ကြီးဘာဖြစ်နေလဲမသိဘူးသူတို့အတွက်ခြံထားတဲ့ပလင်းယူလိုက်ကွာမင်းမဟုတ်သေးဘူးလားအရှိန်မသက်သေးဘူးကွာလို့သေးတောင်းမယ်ဒိုးစင်ပါပဲသူတို့ထိုင်နေရကိုတိမ်အောင်နဲ့လှစီတို့ရေးကြီးတုတ်ပြရောက်လာကြတယ်နှစ်ယောက်လုံးမျက်နှာကောင်းပုံရဟဲ့ကောင်လေးဘာဖြစ်လာလဲငါတို့လှစင်ကစကားကိုမဆက်သေးပဲစကားထင့်နေပါလေငါတို့လက်လုံသွားပြီကွာဟာဘာဖြစ်လာလဲတိမ်အောင်လှစင်မင်းတို့ဘာဖြစ်လာလဲ။လာကွာအပြင်ကိုသွားကြမယ်။အပြင်ရောက်မှပြောကြမယ်။ဒီမှာပဲပြောပါကွာ။မဖြစ်ဘူးကွာ။လာပါ။တင်မင်းတို့လေ။ဘိုက်တဲ့အရက်အနေငယ်ရောက်နေရကြအောင်။စိတ်ကတက်ကြွနေရဲ့။လာကွာချန်ပီယံထွက်ကြမယ်။သူတို့ငါးယောက်ချန်ပီယံကိုထွက်ခဲ့ကြတယ်။လာပြီကအရက်မူးနေပြီမဲ့။အေးချော်ရဲ့အလောင်းပြင်ထားရအနည်းမှာရန်နေကြကြအောင်။နောက်ချုံးမလုံးရဲ့။လက်ချီလက်ချီဖြစ်နေပါလေ။မင်းတို့စကားပြောတာကလေ။အလောင်းစင်ကြီးနာမှာမင်းကြောက်ရင်ဒီဘက်လာကဲလှစင်ဘာဖြစ်လာလဲပြောစမ်းပါငါနဲ့တိန်အောင်အေးစိန်မှာလေသူ့ကြီးစားကိုတတ်ခဲ့မိတယ်ဘာပြောရဲကွာ
ဟုတ်တယ်အေးစိမာကိုတွေးချင်လို့သူ့ချန်နဲ့ဝင်ပြီးတွားချောင်းနေအောင်အဲ့ဒီအချိန်တိုက်ဆိုင်စွာပဲအေးစိမာကချန်နဲ့ဆင်းလာတယ်ငါကဝမ်းသာသွားတာပေါ့ကွာငါလာတာတိလို့အေးစိမာဆင်းလာတာပဲဆိုပြီးသူအနားသွားတာအေးစိမာကထောက်အော်တယ်ကွာသူကသူ့ဤစောင်းနဲ့ချင်းထားလို့ဆင်းလာတာကွာသူထောက်အော်တဲ့အချိန်သူ့ဤစောင်းကလည်းဝင်းလာတဲ့အချိန်နဲ့တွားထုတ်ပြီးထိုးကြချိန်ချနဲ့အချိန်ကြီးကစိုးလာတယ်ဒါနဲ့ပဲငါ့ရဲ့နာကြီးစိတ်ကြောင့်ဖွက်လာတဲ့တမျောင်းနဲ့ကြော်ဆိုးကိုထိုးပြလိုက်ရဲ့ကြော်ဆိုးလဲတော်လာမြင်တာနဲ့အေးစိမ်မကထောက်အော်ပါရော့ကွာငါလည်းအတိမခတ်တော့အေးစိမ်မပါဆက်ကိုအတင်းဆွဲပြီးရဲနေရကလဲကြတော့တဲ့အထိတစ်ချက်ပြီးတစ်ချက်ထိုးနေမိတယ်အတိဝင်လာတဲ့အချိန်မှာငါလူနှစ်ယောက်ကိုတတ်မိပြီးဆိုတာသိလိုက်တယ်အဲ့ဒီအလောင်းနှလောင်းကဘယ်မှာလဲအေးစိမ်မတို့ခြံအနောက်ဘက်ထောက်မှာအဲ့ဒီအလောင်းနှလောင်းကိုတင်းချမ်းနဲ့သွားပြီးမြုံလိုက်မှဖြစ်မယ်သွားမြို့တော့ဟုတ်ပါပြီကွာဘလို့တည်သွားကြမလဲငါအကျင်ရပြီအလောင်းနှလောင်းကိုလဲနဲ့တည်သွားလို့တော့မဖြစ်ဘူးအလောင်းတစ်လောင်းကိုနှစ်ယောက်စီတွဲခေါ်သွားကြမယ်တင်းရကသူ့ရီထွက်နေရဆိုတော့တလလုံးသူ့ရီကြောက်နေမှာကွာလူတွေမြင်ပြီးတည်ကုန်မှာလူတွေတောင်တေးကုန်မှာတော့သူ့လဲတိတ်လောက်ပါပြီကွာလာကွာအချိန်မနေတော့ဒီအချိန်ရှင်းနိုင်မှာမင်းကွာမင်းမတရားအထွက်နေများဘဝအပြစ်ခံလို့ငါမတော်ပါလေကွာငါ့ကိုပြစ်မထားကြပါနဲ့ပြစ်မထားပါဘူးကွာငါတို့ငယ်ချင်းကိစ္စငါတို့လည်းတောင်းဝင်ရှိရဲ့ငါတို့ဝိုင်းရှင်ပြီးမယ်အေးစိမာတို့ချင်းကတောင်းချင်ဖြစ်တာကြောင့်ချဲပေးကက်ရီယာမှာရွာပြင်ထွက်တဲ့လင်းလန်းရှိတယ်အဲ့ဒီလင်းလန်းအတိုင်းသွားရင်တင်းချဲကိုတည်တည်မဲမဲရှောက်တယ်သူတို့ငါရောက်အေးစိမာတို့ချင်းတော့ကိုရောက်လာတယ်လာစင်း9ရက်ဖြစ်တာကြောင့်လာကစောစောကလေးကဝင်သွားပြီလာရောက်မရှိတော့ကြောင့်အရရတိုင်းမောင်းနေမဲမဲဖြစ်နေတယ်သူတို့အထွတ်အချီနေကောင်းနေပါတယ်မြေချင်းတူဖို့ပေါ့ထူးနှစ်ချောင်းလိုတယ်တေးရောမင်းတို့အင်ကပေါ့ထူးနှစ်ချောင်းတော့ယူခဲ့ကွာပေါ့ထူးတွေဘယ်တော့ထားမလဲမသိဘူးကွာမင်းနဲ့အေးစိမ်မလို့အင်ကနီးလို့သွားခိုင်းတာနီးရတော့ဟုတ်တာပေါ့ကွာပေါ့ထူးတွေဘယ်တော့ထားလဲဆိုတော့ငါမသိဘူးဒါဆိုလေငါပဲတွားယူလိုက်မယ်မင်းတို့ရှိရလူမသိစင်းနဲ့ငါတို့ပုန်းနေမယ်ကွာမင်းတို့လည်းအထီစောက်မယ်တင်းမင်းကအဲ့ဒီနေရာမှာထွက်သွားတယ်ဆယ်မိနစ်ခန့်ကြာတော့ပေါ့ထူးသုံးလက်ထမ်းပြီးတင်းမင်းပြန်ရောက်လာတယ်ပေါ့နေကြတယ်လားစင်းတို့တင်းမင်းရှိရကိုထွက်လာကြတယ်စုပြုံပြီးသွားရင်ခွေးတစီစီဖြစ်နေမယ်နှစ်ယောက်ကိုတလောင်းတွဲခေါ်သွားကြဒါနဲ့ပဲအလောင်းနှလောင်းကိုတွေ့ပြီးလမ်းလျှောက်တဲ့ပုံအတိုင်းတင်းဆိုင်ဘက်ကိုထွက်လာခဲ့ကြတယ်ရွာပြင်မရောက်ခင်အိမ်တအိမ်မှခွေးတကောင်ကထိုးဟောင်လိုက်တယ်ခွေးဟောင်ပြီးမဲ့လူတွေကခယူးမဆိုင်အနီးအနားမှာအာသူဘအိမ်ရှိရာကြောင့်ဖဲသမားတွေအတော်လာရှိအောင်လူတွေတိကြတယ်ဒါကြောင့်အစိုးရအိမ်မရှိပဲတင်းဆိုင်ဘက်ကိုဆက်ပြီးရှောက်လာခဲ့ပါတယ်မကြခင်မှာပဲတင်းဆိုင်ကိုရှောက်လာခဲ့တယ်ညောင်ချက်ပင်ကြီးတွေညောင်ပင်တွေကုတ်ကုတ်ပင်တွေနဲ့ပြည့်နေတဲ့တင်းဆိုင်ကြီးကတယောက်တည်းနှစ်ယောက်သေးဆိုရင်စိတ်ချောက်ချောက်ပဲကောင်းလွန်းလာတယ်။လေတိုက်တာချောက်တည့်ရတက်ခွတွေတဝေါ်ဟိုနဲ့အော်မြင်းနေကြတယ်။နှွေးပင်နှွေးချိုးတွေကလည်းလှုပ်ရမ်းခါနေတယ်။တိတ်ဆိတ်နေတဲ့အချိန်ရွာရင်းစီမှာခွေးဥဒဏ်ကြီးကအသေးရောက်ပဲကောင်းထွက်လာခဲ့ပါတယ်။တင်မင်းတို့အုပ်စုကတင်းချန်းအဆက်မှာအတွင်းကိုပေ90မြောင်ဝင်ပြီးနေရရွှေ့ပြီးမြေချင်းနှချင်းကိုပေါက်ထူးသုံးလက်နဲ့တူးလိုက်ကြတယ်။ဟူးလောင်းမလာရတော့ပင်မင်းရတဲ့အထည်မြေချင်းကတူးရသေးတယ်။လှစင်လှုပ်တုံးကတော့လှုပ်ပြီးမင်းအခမ်းသာထိုင်းနေလာတူးကွာအေးပါကွာငါတူးပါမယ်မင်းငါလည်းတုံးနေလို့ဟာလှပြာငါအစမင်းတူးပြီပါကွာနေ ਉ ငါတို့ညောင်းမမင်းတို့တူးလှပြီဆိုတဲ့ကောင်ကအေးကြော်ချောက်တာခင်းရလို့သွေးကြောင်နေတာပေါ့ထူးသုံးလက်နဲ့မြေချင်းကိုတူးနေချာအနက်တပေခွဲခန့်ထိနက်လာပါတယ်ငါရောက်တာအလောင်းနှလောင်းတင်းချန်အထင်ရောက်နေပြီမယ်လာဖီစိုးစိုးကတော့မကြောက်တော့ပါတင်းချန်အလေမဇေယအိုကြီးတွေရဲ့အမိုးတွေကလေတိုက်တာကြောင့်တဝုံတချင်းချင်းနဲ့စီးချက်ညီပေါ်ထွက်နေတယ်တိုးကောင်လေးတွေနှံ့ကောင်ပရစ်တွေရဲ့အော်မီတန်းကတစ်ချက်တစ်ချက်စီကနေထွက်လာလိုက်ငြိမ်သွားလိုက်ဖြစ်နေတယ်ပုံဝင်ချင်းကပေါ်ထွက်လာတဲ့အတန်တွေကြောင့်တင်းချန်အထင်မြေတူးနေကြတဲ့သူတို့အုပ်စုထဲမှာထွက်လာတဲ့စူညံတဲ့ကပြောပါတော့ပဲမရှိတော့ပါ
မကြခင်မှာပဲကျင်းနေချင်းကိုတူးပြီးသွားတယ်။ကဲကျင်းတော့တူးပြီးသွားပြီ။တလောစီကျင်းနေတယ်ပြီမြုပ်လိုက်ရအောင်။ဟင်ဘာလဲတင်မင်းဒီမှာအလောင်းနှလုံးချော့ထားတာကြော်ဆူအလောင်းမရှိတော့ဘူးကွာ။ဟုတ်လို့လားကွာ။ဟုတ်တယ်။အေးစိမ်မှာတလောင်းမရှိတော့တယ်။ကြော်ဆူကဓာတ်ချက်တစ်ချက်တည်းထိုးမိတာဆိုတော့ဒီကောင်မတည်သေးဘူးနဲ့ထူတယ်။ရှာပါဦးတေအောင်မင်းတို့ကြော်ဆူကိုအေးစိမ်မှာအလောင်းနှမ်းမှာပဲချော့ထားတာမဟုတ်လား။อีหอดเยกว่าง่าเนี่ยตีนหยองทีน้ํามาฉะดาง่าเลยไม่ซินซอแท้ๆโต๋กองลาซวยยอกเลยโต๋กองไม่ရှိหรอกตะเย่ฉอดดาล่ะพ่อဝင်ตัวดาลากว่าดีရှိရဲ့အလောင်းကိုမြေချပြီးမြှောက်လိုက်ချရအောင်ပြီးမှကြော်ဆိုးကိုရှာချမယ်သူတို့ငါးယောက်အေးစိမ်မှာအလောင်းကိုခေါင်းနဲ့ခြေတော့မှမပြီးတော့ကျင်းထဲကိုฉလိုက်တယ်ပြီးတော့ကျင်းထဲကိုပေါက်ထူးနဲ့ရှက်ပြီးမြေဖိုးလိုက်ကြတယ်ခဏအထင်းမှာပဲအေးစိမ်မရဲ့အလောင်းမြည်မြုပ်တဲ့ကိစ္စပြီးဆုံးသွားတယ်။ပေါတူးတွေခြုံနေခဏထဲခဲ့ကြ။ဘာလို့မလို့လဲကွာ။ဟာ။ကြော်ဆိုးအလောင်းကောင်ကြီးပျောက်သွားတာ။ဒီတိုင်းထားလို့ဘယ်ပြစ်မလဲ။တွေ့အောင်ရှာရမှာပေါ့ကွာ။ဒီကောင်မတည်သေးဘူးဆိုရင်လေဒီတိုင်းလွတ်ထားလို့မဖြစ်ဘူးလေကွာ။အေးစိမ်မတည်သွားတာဒီကောင်တည်ရင်တို့အတွက်အန္တရာယ်ရှိရင်မတွေ့တွေ့အောင်ရှာရမယ်။အရင်ဆုံးတင်းချိုင်းနဲ့ဝင်ပြီးရှာရမယ်။ဒီကောင်တင်းကြိုင်းနဲ့ဝင်လာမှဟုတ်ရဲ့လားကွာ။ဘာပဲဖြစ်ဖြစ်ဈေးရနားလောက်ထိပက်ရှာကြည့်လိုက်မယ်။တင်းကြိုင်းနဲ့မထွေးမှရွာထဲပက်ရှာကြမယ်။ဒါနဲ့ပဲသူတို့ငါးယောက်တင်းကြိုင်းအထင်ဝင်ခဲ့ကြတယ်။ဈေးရနားအထိလူသွားလူလာရှိရာကြောင့်အောက်ချီရှင်းပါတယ်။မွေးဆိုးကင်းဆိုးရံကိုသတိထားပြီးလူလာတည်ရလာဖုတ်ကောင်လာမသိတဲ့ကြော်ဆူးအလောင်းကိုရှားနေကြတယ်။တင်းကြိုင်းဈေးရနားကိုရှောက်လာတယ်စီအိုကြီးမတန်ချက်လွတ်နေတယ်သူ့ဖျားတွေကလေထလိုက်တယ်တဝုံဝုံတချင်းချင်းညီးနေရခါခြောက်ချားစရာကောင်းလာတယ်စီအနောက်လျှောက်တော့အနီးပက်ပက်လေးကိုနှဲ့လေရှာပြီးမလဲမထွေကဲဒီထက်လေဝင်းလာပုံမရအောင်ရွာလေးကိုဝင်ပြီးရှာရတော့မှာပဲအားလုံးတင်းချမ်းအထင်းကထွက်လာခဲ့ကြတယ်ထူးဆန်းနေကွာဟေ့ကောင်လာစေမင်းကောင်ကတကယ်တည်တော့မှဟုတ်ရဲ့လားကွာဒီကောင်တင်းချမ်းနဲ့တွဲခေါ်သွားတာတင်းနေရတေးကြပါတယ်ကွာလာပြီးတော့ထောက်ခံပြီးပြောလိုက်တယ်ဟုတ်တယ်လုံးဝအသက်မရှူတော့တင်းအောင်ကလည်းလာပြီးစကားကိုထောက်ခံလိုက်တယ်ဒါဆိုဒီအလောင်းကောင်ဘယ်ရောက်သွားလဲရွာထဲတွန်းဝင်သွားတယ်ခွေးတန်တစီစီကြားမှာပဲရွာထဲဝင်တာမဖြစ်နိုင်ဘူးငါတို့အုပ်စုအလောင်းတွေတည်ထုတ်လာတော့ခွေးမှာတိတ်မဟုတ်ဘူးရွာထဲကိုအခြေအနေဘယ်လိုရှိလဲနားတော့စွင့်ထားမှာသူတို့ငါးယောက်ဖိုဒီဖက်တီနဲ့အာသူဘအိမ်ထဲကိုရောက်လာကြတယ်။ဖေဝါမှာရှိရသူတွေကလက်ကြီးကြတယ်။သူတို့အုပ်စုနဲ့တည့်ရချောင်းစိတ်ဝင်ဆောင်မှုမရှိတော့ဘူး။ဖေဝါကတော့အာယုံပြန်ရောက်သွားကြတယ်။သူတို့ငါးယောက်ကအိမ်ချီကိုပြစ်ပေါ်သွားထိုင်ကြတယ်။တယောက်ကကိုပြစ်ပေါ်ပက်လက်လဲချလိုက်တယ်။မင်းတို့အရက်တော်အောင်မလား။ဂျပလင်းကြံသေးတယ်။ယူလိုက်ကွာ။ငါတို့ငါးယောက်ညတော့ကြတာပေါ့။တင်မီကကိုပြည့်ချီအောက်ချီမှာထောင်ထားတဲ့အရက်ပလင်းကိုယူလိုက်တယ်။အဲ့ဒီနောက်တယောက်စီလဲပြီးမောတော့ကြတယ်။ဒိုးစင်မပဲသူတို့ရှိနေရဲ့အာသူဘအိမ်ဝင်းအထင်းကိုခြေတရိုးတိုက်ဆွေးနေတဲ့လူတယောက်ဝင်းလာခဲ့တယ်။ဖေးဝိုင်းမှာလူရချို့ရောထင်ကျော်တို့အုပ်စုပါနှမ်းမြင်လိုက်တယ်။မကြခင်မှာပဲအမောင်ကြီးမှာဖေးဝိုင်းမှာထုံးထားတယ်။အောင်လင်းတံမီအောင်အထင်းကိုဒီလူရောက်လာခဲ့ပါတယ်။ဟာ?လှစေ?ဟိုမဟိုမကြော်ဆိုးကွာဒီကောင်မသေးသေးဘူးဟုတ်ပါမလားကွာဒီကောင်တီးနေတော့ဖုံးဝင်ပြီထလာတာလားမသိဘူးဖေးဝိုင်းမှာလူတချို့ဟာဒါရွာတောင်ပိုင်းကကြော်ဆိုးစရာကောင်လေးပါလားဟုတ်တယ်ကြော်ဆိုးပဲဒီကောင်ဘာဖြစ်လာလဲတကူလုံးသွေးတွေပေးနေတယ်ဖေးရနေရဲ့လူတွေဝိုင်းကနရှက်ပြီခြေတရဆွဲတလန်းချင်းနှမ်းဝင်လာတယ်ကြော်ဆိုးကိုစိတ်ဝင်စားပြီးကြည်နေကြတယ်တင်မျိုးတို့ကလည်းအချီအနေအခဲခဲကြည့်နေတယ်။တရဲကားတွေကဇုံမီးတကောင်လမ်းလျှောက်နေရတော့တလန်ချင်းခြေတီးကိုဆွဲပြီးဖေးဝိုင်းနှာအထိဝင်းလာခဲ့ပါတယ်။ရှင်ဝါမှလည်းတွေးတွေကမြေမကောင်းအကွက်ကြီးဖြစ်ပြီးအောက်ကိုစီးကျနေတယ်။အဲ့ဒီနောက်ကျော်စုကဖေးဝိုင်းကိုကျော်ဖြတ်ပြီးထင်ကျော်လို့ရှိရဘက်ကိုလျှောက်လာနေတယ်။ဟာကျော်စုဒီဘက်ကိုလာနေပြီကွာ။ဒီကောင်ဖွင့်ပြောလိုက်ပြက်တနာပဲ။ဒီကောင်ပြောနေလား
မပြောနိုင်လားစောင့်ကြည့်ပါဦးကွာစကဲတဲ့မထွက်ပေဝိုင်းကောင်းထဲမှာလာတဲ့ရည်တန်ကြီးထွက်လာတယ်ရည်ချင်းကိုမရအသက်မပါတဲ့ရည်မောချင်းကသူတို့၅ယောက်စစ်ကို၆ချားလာရတယ်ဟာကြော်ဆူကြော်ဆူဘာဖြစ်လာလဲဘာမှမပြောရမရှင်မနာရည်နေပါတယ်အဲ့ဒီနောက်လက်ကိုစမ်းထက်ပြီးလက်ညှိုးနဲ့သူတို့၅ယောက်ကိုလိုက်ထိုးနေတယ်ဗဆက်ကဘာမှမပြောရလမ်းစဉ်ကိုလက်ညှိုးထိုးထားတယ်အဲ့ဒီအခါလမ်းစဉ်ကမျက်စိပြန်မျက်နှာဖြတ်ပြီးဟာဒီကောင်ဘာလာရှုပ်တာလဲထွက်သွားကျော်စုကလက်ညှိုးကိုမဖဲ့ပဲထိုးထားတယ်ရှင်မကသူ့ရီစီးကြလာနေတယ်ဟာဒီကောင်မတည်သေးဘူးကွာမတည်လို့ဒီအထိရောက်လာတာပေါ့မင်းမဆက်ပိတ်တာဖဲဝိုင်ကလူတွေဒီဘက်လာနေပြီဟန်မပြတ်နေကြဖဲဝိုင်တိတ်ပြီးအားလုံးကျေစုအနာရောက်လာကြတယ်ကျော်စုမင်းဘာဖြစ်လာလဲဒီကောင်လေးနဲ့မင်းရန်ဖြစ်လို့လားကျော်စုအနီမှာရွာသားတယောက်ကမေးလိုက်တယ်ကျော်စုငါမေးနေလေကွာကျော်စုကဘာမှပြန်မပြောနောက်ကျောင်းပြန်လဲပြီးချန်ပြင်ကိုခြေတီးကိုဆွဲပြီးထွက်သွားတယ်ချန်ဆက်ရောက်တယ်အေးကျော်အလောင်းပြင်ဆင်ထားတာအနီးကိုအရှောင်အယုတ်ကျိုးပြက်တယ်လို့ခွေကနေလဲချာသွားတော့တယ်ကျော်စုချန်ပြင်ထွက်တယ်ဖဲဝဲမှလူတချို့နဲ့တင်မင်းတို့၅ယောက်နောက်ကလိုက်လာခဲ့တယ်အေးကျော်ရဲ့ဦးလေးကကျော်စုလဲချာရအနီးဒူးတော့ထန်လိုက်ပါတယ်ခန္ဓာကိုယ်ကိုကန်ကြည့်လိုက်တယ်။အေးစံနေပါလား။သူ့တည်သွားပြီကွာ။ဘလို့ဖြစ်တာလဲ။ဓာတ်တင်ရချင်းနဲ့အပြင်မှာဓာတ်တို့ခံလိုက်ရတာဖြစ်မယ်။တင်မျိုးတို့အုပ်စုကအချီအနှီးအကဲခတ်ချိနေကြတယ်။ဒင်းချန်နေကအလောင်းကောင်ကြီးကဘောင်းချောင်ဒီအထိလမ်းလျှောက်လာတယ်။မစင်းစားတဲ့တော့သူတို့ကိုမချိနဲ့တာကြောင့်အလောင်းကောင်မှာဝိညာဉ်ပူးခဲ့ပြီးလိုက်လာလာလားမသိ။အဲ့ဒီအချိန်မှာမမျော်လင့်တဲ့အဖြစ်ဖြစ်ကဖြစ်လာဖြစ်နေသူတို့၅ယောက်အချီးကကျော်စုအလောင်းကိုဝိုင်းကြည့်နေကြတယ်။ဖဲသမားအုပ်စုအထင်အေးစိန်မကိုမြင်လိုက်လို့ဖြစ်တယ်။သူတို့၅ယောက်အပြင်အခြားသူတွေလည်းအေးစိန်မကိုမြင်ပုံရတယ်။တည်ရဲမဲမသိကြ။ဒါကြောင့်ကျော်စုကသာဂယူးဆိုင်နေကြတယ်။တင်မင်းတို့အုပ်စုကတော့အေးစိန်မကိုမြင်ပြီးထိတ်လန့်နေကြတယ်။အေးစိန်မကိုသူတို့မြင်မှာအသေးချာမြုပ်ခဲ့ပြီးပြီ။အခုသူတို့ရှေ့ရောက်နေတယ်။ကျော်စုကသာရှက်ပြီးကြည့်နေကြတယ်။ဒိုးစင်မပဲအေးစိမခန္ဓာကိုယ်နဲ့ပါဇက်တူမှာသွေးတွေမြေမကောင်းထွက်ကြလာတယ်။ဖေးဝိုင်မှာထလာသူတွေလည်းမြင်ရတယ်။ဟာဒါအေးစိမမဟုတ်လား။ကျော်စိုးရီစာအေးစိမဘလို့ဖြစ်တာလဲ။အေးစိမနဲ့ကျော်စိုးတို့အချောင်းတီထားသူတယောက်ကထအော်လိုက်စင်မ။အေးစိမလည်းအားလုံးရဲ့မျက်စိအောင်မှာပျောက်သွားတော့တယ်။အားလုံးမျက်လုံးပြူးကုန်တော့တယ်။ဟာခုနတွေ့လိုက်တဲ့ကောင်မလေးကတည့်တရေလာချုပ်သွားလားပျောက်သွားပြီသူ့တကူလုံးမှာလေသွေးရည်နဲ့ကျော်စိုးဦးလေးကရုတ်တရက်ကျော်စိုးနဲ့အေးစိန်မှာနှစ်ယောက်လုံးသေးကုန်ပြီလားမသိဘူးစဉ်းစားလို့လည်းမရဘူးဒိုးစိဖေးဝိုင်းမှာထလာသူတယောက်ကဟိုကောင်လှဆင်ကအေးစိန်မှာကိုအသေးအတင်ကြိုက်နေတာအခုအေးစိန်မှာနဲ့ကျော်စိုးဓာတ်ထုတ်ခံလိုက်ရတာဖြစ်မယ်အေးစိန်မှာကတီလန်းရှင်လားမသိဘူးလှဆင်မင်းရဲ့စကားများဖြစ်ကြသေးလားဟေးကောအခုကလူတန်းမှုနော်မတီးပဲရှောက်မပြောနဲ့အေးကျော်ဦးလေးကလှမ်းဟောက်လိုက်တယ်ရေးစားလို့ရင်ဖြစ်သွားလားလို့ပါကဲဒီလောင်းကြီးကိုဘယ်လိုလုပ်မလဲရဲတိုင်မှာဖြစ်မှာပေါ့ရဲစခန်းနဲ့ဝေးတယ်ဒီအချိန်ကြီးတိုင်လို့မဖြစ်ဘူးရွက်ကလူကြီးကိုသွားအတီးပေးကြသူတို့စီစဉ်လိုက်မယ်ကျော်စိုးတို့အိမ်ကိုလည်းဝင်ပြောသွားကြအောင်လူတွေရိုးရိုးရိုးဖြစ်နေစမှာတင်မင်းတို့အုပ်စုလက်ကုပ်ပြီးအပြင်ကိုထွက်ခဲ့ကြတယ်။ဘလို့လောက်ကြမလဲ။အခုအချိန်နေရဆုံးလောင်းစိန်လောက်တာပို့တော့မယ်။ငါတို့လည်းလွတ်မှာမဟုတ်တော့ဘူးကွာ။အခုဘလို့လုံးမလဲ။ရှောင်နေကြမလား။ဒုက္ခပဲကွာ။တငယ်ချင်းကိုကူညီမိတာတည့်ရခင်ဖြစ်တော့မယ်။အခုမှကြောက်မနေနဲ့တင်မင်းမလောက်ခင်ကစဉ်းစား။ထေကနေစေကိုဟိုဆက်ဆက်ဒီဆက်ဆက်ပါချင်တဲ့ကောင်။အခုလောင်းစိန်လူတက်တဲ့ကိစ္စအနေမထက်အထိုက်မထက်နဲ့ဝင်းကူညီလို့ဒုက္ခရောက်ကြတော့မယ်ခွေးတကူလာပြီဒီမှာစိတ်ကြီးရတဲ့အထင်အခုဘလို့လုံးကြမလဲမနဲ့ဆိုအဖမ်းခင်ရတော့မယ်ငါတို့လူမတဲ့ပဲအဖမ်းမခံနိုင်ဘူးပြေးမယ်ကွာလာစင်သွားရမြောက်တိုးပြင့်ကိုလှုပ်ခဲတဲ့တိန်အောင်ခေါင်းရှောင်စကားပြောလာတယ်တို့တင်းဆိုင်ကိုပြန်သွားကြမယ်ဟိုမှာတူးထားတဲ့ဂျင်းကိုပြန်ဖို့ပြီပေါက်တူးတွေယူပြီလေခွေးနဲ့သွားကြမယ်
လေခွေးနဲ့ရောက်မှဘလုံးလုံးနဲ့စဉ်းစားကြတာပေါ့သူတို့အုပ်စုတင်းဆိုင်ကိုပြန်လာခဲ့ကြတယ်အဲ့ဒီအချိန်မှာပဲအေးစိန်မတို့အိမ်မှာအေးစိန်မပျောက်သွားလို့ပွဲလောရိုက်နေကြတယ်အာသူဘအိမ်ကိုအေးစိန်မရဲ့ဝိညာဉ်တရေရောက်လာတဲ့အကြောင်းကိုအေးစိန်မမိသားစုမသိကြသေးဘူးမချခင်တင်းဆိုင်အထင်းကိုရောက်လာခဲ့တယ်ပေါက်ထူးသုံးလက်ကိုယူပြီးတူးထားတဲ့အချင်းကိုအမြန်ဖို့နေပါတယ်ဟမ်ဘာတန်လဲဟာအနီးနားမှာကက်ပြီးရည်တန်ကြီးကြားလိုက်ရတာကြောင့်အားလုံးလဲပြီးဘေးပတ်ဝန်းကျင်ကိုကြီးလိုက်ကြတယ်ဘာကောင်ဘာဝိညာဉ်တရေမှမထင်ရည်တန်ကြီးကတော့ပီပီတတကြားရတယ်သူတို့ငါးယောက်လည်းဘေးပီလဲပတ်ပြီးကြည့်အောင်ဘာခေါင်းမှမထွေရကြအောင်မြေဖိုးတဲ့အလုပ်ကိုဆက်လုပ်ဖို့ခေါင်းပြန်လေးလိုက်စင်မှာကျင်းထဲမှာအလောင်းတစ်လောင်းကိုတွေးလိုက်ကြတယ်ဟာကျင်းထဲမှာအေးစိမ်မှာအလောင်းရောင်းနေတယ်ကွာထိုးစင်မှာပဲလက်ကြီးနှစ်ဖက်အဖို့ကိုမြောက်ထင်လာပြီအဖို့ကလှစင်ကိုကျင်းအထွင်ကိုဆွဲချသွားတယ်ဟာဟာငါ့ကိုဆွဲကြပါဦးဟာတင်မင်းတို့အုပ်စုကလားစင်ကိုကျင်းထဲမှာအတင်းဆွဲတင်ချရတယ်တင်းရဲ့လက်အထင်းကအတင်းဆွဲရတာအတော်ပင်မလွယ်လားအောင်းလေးဗျာလို့လို့ပါဗျာလူလေးရောအတင်းဆွဲတင်တာကြောင့်ကျင်းမော်ကိုလားစင်ပြန်ပါလာတယ်လားစင်အကြောက်လုံးပြီးသတိမေ့နေပါတယ်ကျင်းထဲမှာအေးစိန်မရဲ့အလောင်းကိုမမြင်ရတော့ဘလို့ဖြစ်တာလဲကွာငါတို့ကိုအေးစိမ်မှလည်းကြော်စုကတရေအဖြစ်နဲ့ချက်ပြီးနှောက်ရှက်နေရဲ့ငါတို့ကိုအလို့မပြီးဘူးဆုံးပြတ်ထားလားမသိဘူးတေးသေးချာချာမမြင်လိုက်တဲ့လားပြီကဒီကောင်ချော်ချလို့ဆွဲတင်တာမဟုတ်လားမဟုတ်ဘူးကွာအေးစိမ်တရေမှကျင်းထဲကိုဆွဲချတာငါတို့လည်းမြင်လိုက်တယ်ငါမမြင်လိုက်ဘူးငါဒီတခါထက်မြင်ရရင်လားစိမ်လိုပဲဖြစ်နိုင်တယ်မင်းကြောက်တယ်မှန်သိလို့ငါချောက်တာဖြစ်နိုင်တယ်ကွာတင်မင်းတို့အုပ်စုလည်းကျင်းကိုအမြန်ဖိုးလိုက်တယ်โจซิมาเวอาตุบะไอ้มามีดอกดิเต็มมีฤไกท่าได้ลูกเดซุตีนจ้างสีโอลาหนีจ่าเรตีนมีโนลูกเดซุเลยถั่วมะพี้ตารออดีก็จ่าเรลูกแตกกองลาเซงก็มีบုံบี้มาตรีเมเนี่ยไม่หอบบาล่ะนาวซงโนลูกแตกเคเรลาเซงอแพ้คันละยะตะโลอกุญีเป้เยตังเงินจิน4หยกเลยอแพ้คันละยะเรจอซุเยอัตแมคันนากุมาตีนจ้างเดกก็ตะเยวินญิงก็วินแกบิลาเซงโนชีเยอาตุบะไอ้โกဝင်ရောက်ခဲ့ရလားကျော်စုရဲ့ဝိညာဉ်ကပဲဝင်ရောက်ပူးခဲ့ပြီအာတုဘအိမ်ရှိလားစိန်တို့စီရောက်လာလေရလားမသိတော့အေးစိန်မရဲ့ဝိညာဉ်တရေကလည်းလားစိန်ကျော်စုဝိညာဉ်တရေနဲ့အတူရောက်လာခဲ့ပါသေးတယ်ဝိညာဉ်တရေတွေရဲ့နှောင့်ယှက်သားစီးမှုတွေကြောင့်လူတန်းသူနဲ့အလောင်းဖြောက်ဖြက်မှုစီစဉ်သူတငယ်ချင်း၅ယောက်တို့ကိုညာရင်းချင်းဖမ်းမိလိုက်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစလန်လေးရောဒီလောက်ပါပဲ။နားဆင်ပေးကြရင်ပရိသတ်များအားလုံးကိုလည်းအထူးကျေးဇူး